ကျွန်တော်ဇုံလဲတဲ့ချင်းလေးတွေလည်းပါတာပေါ့နော်ဇုံလဲချင်းလေးတွေလည်းများထည့်ထားတယ်ခုကျွန်တော်ဒီ Valentine တို့ကိုရည်ရွယ်ထားပါတယ် Valentine မှာထွက်နိုင်မှာပေါ့နော်အဲ့တော့အချစ်တဲ့ချင်းလေးတွေကြီးပဲပုံသဏ္ဍာန်ကတော့လည်း Acoustic version လေးများတာပေါ့နော်အဲ့တော့ချစ်စင်းချူတူအေးလေးပေါ့အဲ့ဒါလေးတစ်ခုထုတ်ဖို့ရှိပါတယ်ပါပါတယ်ဗျာဒီမှာကျွန်တော်၃ဘုံလောက်ရည်ထားပါတယ်တကူတော့အခွေကတော့ကျွန်တော်ရှစ်ခွေထွက်ပြီးသွားပြီပေါ့နော်အဲ့လိုတပုတ်နှစ်ပုတ်ဆိုလာတဲ့အခွေတွေပေါ့နော်အဲ့ဒါတွေပါကိုအားလုံးပေါင်းတွက်မယ်ဆိုရှင်ကျွန်တော်ထင်တယ်150 200လောက်ရှိမယ်ထင်တယ်ဗျကိုရင်ထဲကဆိုတော့ကျွန်တော်ထင်တယ်ဒီအခွေဈေးကွက်ကပြန်မကောင်းသေးရတော့ဒီလိုပဲဖြစ်နေမှာပေါ့နော်ဟိုကျွန်တော်တို့ကဆိုလို့ရှိရင်ဒါဟိုသူ့အပိုင်းနဲ့သူတာဝန်ယူကြတာပေါ့ပရိုဂျူဆာကလည်းဒါသူ့မှာဖြန့်ချီတဲ့အပိုင်းနဲ့သူကျွမ်းကျင်မယ်သူကဘလူး artist မျိုးကိုသူက produce လုပ်ရမှာဆိုတာသိရယ်ဘလူးချင်းမျိုး produce လုပ်ရမှာဆိုတာသူသိရယ်ဗျာဒါသူ့ရဲ့ကျွမ်းကျင်တဲ့အပိုင်းပေါ့နော်ဒါအဲ့လိုပဲဒီဘက်ကကျတော့ကျွန်တော်တို့ဥပညာပိုင်းကကျတော့လေကျွန်တော်တို့ကဘလူးဟာမျိုးလေးဖြန့်ပြီးပေးရမယ်ဘလူးအကောင်းဆုံးဖြစ်အောင်လုပ်မယ်ကျွန်တော်တို့ကဒီအခွေနဲ့ပတ်သက်တဲ့အတန်အတွင်းနဲ့ဟာပေါ့အတန်နဲ့ဆိုင်တဲ့ဟာမှန်သမျှကိုကျွန်တော်တို့ကတာဝန်ယူပါပေါ့နော်အဲ့တော့ကိုကျွမ်းကျင်တဲ့ဟာဒီမှာပဲတာဝန်ပြီးလုပ်တဲ့အတွက်ကြောင့်မလို့ဒါဒီခွေလေးတွေကအောင်မြင်ခဲ့တာပေါ့နော်ဒါ producer ဆိုလည်း producer site ကလည်းသူကျွမ်းကျင်မှုရှိမှာပဲအောင်မြင်ပါအခုကျတော့ဟို producer တွေကမရှိတော့ဘူးခွေအချိုးမြတ်မရှိတဲ့အခါကျတော့အဲ့ခါကျတော့ကိုယ်တိုင်နေလုပ်ရတဲ့ဟာတွေများလာပါတော့ကိုယ်တိုင်လုပ်တဲ့အခါကျတော့ဒီဘက်ဖြန့်ချီရေးပိုင်းနေပါညာအဲ့ဒါတွေကမနိုင်မနှင်းနေဖြစ်ကုန်တာပေါ့နော်ဟိုမှန်မှန်တော့ကိုယ်ကျွမ်းကျင်တဲ့နေရာမှာပဲနေတာကောင်းတယ်လေအဲ့တော့အဲ့လိုမျိုးလေးပြန်ပြီးတော့ပြန်ဖွင့်မျိုးလာဖို့ညွှန်လိုက်ပါတယ်အဲ့လိုပြန်ဖွင့်မျိုးလာတော့မှဒီအခွေဈေးကွက်ကလည်းပြန်ကောင်းလာမယ်အဲဒီအနုမိတာဒီမှာအစ်စ်တွေလည်းပေါ့နော်ထပ်ပြီးတော့တို့တွေလည်းအချိုးရှိလာမယ်ပေါ့အဲ့လိုရှိပါတယ်ဗျာဒါကတော့ခင်းတဲ့အလိုက်ပေါ့နော်ဒါလောက်အောင်ပါကျွန်တော်အခုနောက်ပိုင်းဆိုလို့ရှိရင်ဒီအရင်တော့လို့ဒီအခွေတွေရောင်းတာ physical sales ပိုင်းကဟိုခိုင်းလို့မျိုးတိတ်အကျိုးမြတ်မရှိနိုင်ဘူးလေအဲ့တော့ physical sales မကပဲနဲ့နောက်ပိုင်းခင်းရဲ့ပြောင်းလဲရတာ digital sales ဆိုတာသွားရတာပဲလေအဲ့လိုဆိုရကတော့နောက်ပိုင်းက digital sales ကတော်တော်လေးအရေးပါလာမှာပါရေးပါလာမှာဆိုဒီ online ကိစ္စလည်းဒါကျွန်တော်လုပ်ကိုလုပ်ရမယ်နောက်ဆိုလို့ရှိရင်ဒီ CD ချက်တွေတော့မှတကယ်အရန်ဝယ်သိမ်းနေတဲ့လူတော့ပဲဒီချက်ကဝယ်တော့မယ်ဒီနေ့ channel တွေကတော့အကုန် online ကသွားပြီးတော့ပို့ download လို့ဆွဲပြီးတော့ပဲအဲ့လိုပဲ digital နဲ့ပဲသွားမှာပဲ okay ကြောင်းလေးသွားတာပဲ okay